Naga Dianari ha, go by Bada Saga, Yi Jemu, the late Tonda Saint La Shida Adre, Nimanang and Hega, Dianta Lumutum Yu Ochi, Asoya and Nina, the Map Bibu Lure Lu, Naga Yoya, Yi Jemu Comedy Tega, go now Tonga, Pio Bade. Naga, Tita, Naga Lumu. So Naga Lumutum Mamma, the Munus, India, Mamma Pimachin, Naga, Pomay General. ညနေစီညာရှိအကြောင်းနာဂလူမျိုးဘလူတဲ့ဘလူထဲရလဲမဟုတ်ကျွန်တော်တို့ဒါတိတ္တလူမျိုးတို့မျိုးကိုကျွန်တော်တို့ဒါရက်သွားဟိုတဲ့နိုင်ငံတော်မှာပဲတာဝန်ရှိတဲ့နိုင်ငံတော်ကပဲဒါဒါကိုစနစ်တကျလုပ်ဆောင်ပေးတယ်ရန်ကုန်မြို့ယူစနဟိုတယ်မှာမတ်လ၁၂ရက်နေ့ကကျင်းပတဲ့မြန်မာနိုင်ငံထဲကတိုင်းရင်းသားလူမျိုးစုတရား၃၅မျိုးနဲ့ပတ်သက်ပြီးပြည်သူ့လွတ်တော်မှာဖြေကြားမှုအပေါ်နာဂ
Oman a sea away ma. Shamdine, the no go by Ochoquia de da, Shanghe Messana nega. Tito Loto goes a lay uong de ye. Diana Lumiozu, dea tons and amune, but the day me gongo. Louis Mutija ye ne. Tito in our winji tanama, Dudia winji uwin nega pijaya ma. Naga Diana reha. ချင်းမျိုးနယ်စုငါးဆက်သုံးမျိုးထဲမှာပါဝင်ကြောင်းဖြေကြားခဲ့တာကိုကန့်ကွက်တဲ့အနေနဲ့ကျင်းပခဲ့တာလည်းဖြစ်ပါတယ်။နာဂနှစ်ချင်းခရစ်ယာန်အဖွဲ့ချုပ်နဲ့နာဂနှစ်ချင်းခရစ်ယာန်တပည့်တော်စုစတဲ့အဖွဲ့တွေကကျင်းပခဲ့တာဖြစ်ပြီးနာဂမျိုးနယ်စုကိုချင်းမျိုးနယ်စုငါးဆက်သုံးမျိုးထဲမှာထည့်သွင်းထားတာကိုကန့်ကွက်တဲ့အနေနဲ့သဘောထားထုတ်ပြန်ခဲ့ပါတယ်။ ကျင်းမျိုးနယ်စုငါးဆက်သုံးစုတွင်ပါဝင်သောမျိုးနယ်စုတစ်စုအဖြစ်တရားဝင်ထည့်သွင်းကပြန်လည်ဖြေချမှုမှာမိသူမြလက်ခံနိုင်စရာမရှိပါ။တိုင်းဒေသစီလုံးမျိုးတွေကိုကျွန်တော်ထူးထူးထိတ်ထားသောအားဖြင့်ဒီမှာရှိနေတဲ့တိုင်းဒေသမျိုးနယ်စုချင်းချင်းကြီးအကြောင်းကြောင့်ဆက်ကနာပြမဖြစ်စေဘဲနဲ့ဒီနေ့ဒီဟာမှာကျွန်တော်ချင်းလူမျိုးကိုကျွန်တော်ပြစ်တင်တာလည်းမဟုတ်ဘူး။ Naga Lumiosu Reha, the kind idea that Jitega, Le Shi Mune, Lehe Mune, Nan Yum Mune, Kani Mune, Homelin Mune, Kachim Tinerega, Shimbuyan Mune, the nine Mune, Nijina Mu. India Nangan Teka, Manipura Dine, Adam Dine, Nagalan Dine, Manitain Jare, Lumiosu Ripte Lu, Diavare Natoshi, Nangan or Pesibon, Chicken Ubri, Boma, Nasa Chow Gajima, Sakaina in Teka, Le Shi Mune, Lehe Mune, Nayum Mune Rigu, Go by Ochoquia, Data Apchit, the Mapigera, Chiparishim.